်ကျွန်တော်ကငယ်လေးတည်းအဲ့ဟိုအရင်ကြိုက်တာအရင်ကြိုက်တာဘယ်လိုပြောရမလဲကျွန်တော်အသက်10နှစ်17နှစ်တည်း17တည်းတာဗောနော်စာဗောနော်ကျွန်တော်ငယ်လေးတည်းချောကလက်ကိုကြိုက်တယ်ဗောနော်ဒီ Oreo ကလေဒီချောကလက်အရသာဆိုတော့အရင်ကြိုက်တယ်အရင်လည်းကောင်းတယ်ဗောနော် The taste is better than anything else ဗောဒီအဲမဲ့အဲ့လို snack ဒီ snacks ကအဲ့လို most စာဘယ်လိုပြောရမလဲ TV ကြည့်ရင်တော့လျှို့ရှင်ကြည့်ရင်တော့အဲ့လိုစားပြပါဟုတ်ကျွန်တော် favorite food อ่ะအားလုံးသိမယ်ထင်တယ်ရှိုင်းဟိုစေကြိုက်တယ်ဒါပေမဲ့ဒီ Oreo snacks ကတော့ကျွန်တော်အရင်ကြိုက်တယ်အရင်လဲပရိသတ်တွေကိုစားဘယ်လိုပြောရမလဲဟာဘယ်လိုပြောရမလဲစားကြည့်တော့ဒီ Oreo ကတော့တော်တော်များအကုန်သိပါတယ်ဗောနော်ဒါပေမဲ့ဒီအခုထက်လာဟိုအတက်ကထွက်လာလေဒီဟိုအရသာတွေကလည်းထွက်လာအများကြီးပဲဆိုတော့အဲ့ဒါကိုလည်းစားကြည့်ကြပါတယ်လို့အများကြီးပြောကြပါချင်းရလားတချင်းရလားကျွန်တော်ချီစာလေးပဲကျင်းပါပါဗောနော်အဲ့လိုဆိုတော့နောက်ပိုင်းမှာကျွန်တော်တဖြည်းဖြည်းနဲ့တင်သွားမယ်လို့စဉ်းစားထားပါတယ်ဗျ။ဟုတ်ကဲ့ကျေးဇူးပါ။ဟာရကောင်းပါတယ်။ပိတ်သက်ဒီကြောင်လည်းကျွန်တော်ခွေရလည်း top 10ထဲမှာပါသွားတယ်ဖြစ်တယ်။ပြီးတော့ juice မှာလည်းနံပါတ်1ဖြစ်သွားတဲ့အချိန်မှာအရင်ပြောပါတယ်ဗျာ။ပိတ်သက်ဒီမရှိရင်ကျွန်တော်ဖြစ်လာစားအကြောင်းမရှိဘူးဗျာ။အဲ့လည်းနဲ့ပတ်သက်လို့ကျွန်တော်ကဒီတကူးမေကတော့2018တုန်းကဗောနော်ဒီ April မှာတင်လိုက်တာ March လာမသိဘူးတင်လိုက်တာဗောနော်။ဆိုတော့အဲ့တော့ juice ကလည်းမရှိသေးဘူး။ဒါမဲ့အခုကျွန်တော်ကဒီ number 1ခွေကို juice မှာပဲတင်လိုက်တယ်အဲ့ချိန်မှာတော်တော်များဟိုပါ juice user တွေကအများကြီးလေဆိုတော့အဲ user တွေကကျွန်တော်တချို့အများကြီးအားပေးရတဲ့ကြောင့်မလို့ကျွန်တော်လည်းသူတို့တကူးမေတချင်နားတော့တင်တယ်လို့ပြောကျွန်တော်ကလည်းတကူးမေလေးပြန်တင်လိုက်တာပေါ့ juice မှာပဲဟုတ် Oh the cool me Oh the cool me you call like my here you not to cheat it is ကျတော့ကျတော့အဲ့လိုဟာဆောင်းဝဲဆောင်းဝဲပဲပြောင်းအဲ့တော့မသားတစ်ချင်းတော့လည်းဒီနေရာမှာရှိနေတာကြံချင်းကတော့調査နေဦးပေါ့調査နေဦးပေါ့ရှင်တော့နေတော့မတူတော့ဘူးပေါ့ဘယ်လိုပြောရလဲရှင်တော့ကတော့ကျွန်တော်ကဒီအိမ်မှာအိမ်မှာနေမယ်ဘုံလုံးကြီးပေါ်စားမယ်ပြီးတော့ TV ကြည့်မယ်ပေါ့နော်ဟိုကျတော့ပွဲလေးလိုက်ဆိုရတယ်အဲ့လိုပေါ့ကြောင်းလေးဝါအရာရာရှိပါတယ်အခြေအနေနဲ့မနိုင်ပါတော့ကျွန်တော်ရှိအောင်လေဘာမှပြောကြတာမရှိပါဘူးဟုတ်ရှမ်းပါလေကြတယ်ပေါ့တော့ရှမ်းသူပါလေဘလို့နေတော့ရောမဟုတ်ပါဘူးကျွန်တော်စိုက်တာရှမ်းကိုစိုက်တာကြိုက်တာပါဘယ်တော့ပါလဲပိတ်သက်တွေအားလုံးပဲဒီစကြံလည်းရောက်တော့မှာပေါ့နော်စကြံရောက်အောင်လည်းမြန်မာကဲပါဒါပေမဲ့ကိုလင်းမင်းနဲ့ကိုနေကြပါပြောချင်ပါတယ်ဘာလို့ဆိုတော့ဘယ်လိုပြောရမလဲ everything ပြောင်းအကုန်လုံးကပြောင်းလဲသွားပြီလေဆိုတော့ဒီအကုန်လုံးလည်းတိုးတက်လာပြီဆိုတော့တခုဆိုရင် NA လွယ်ကူမယ်ထင်တာပဲအဲ့တို့ကြောင့်မလို့ကိုယ်ကယူလေးစိုက်ပြီးကြပါလို့ပြောချင်ပါတယ်ပေါ့။တော့ကြံလေးသဘောရှိအောင်လားချားနေရအောင်။ဟုတ်ကဲ့ဆုံးချူမှာပါ။ဟုတ်ပါဆုံး။ပြည့်စုံတယ်ချူပြောပါမယ်လို့ပြောချင်ပါတယ်။ဟုတ်ဆုံးပြီးခဲ့ပြီ။ဟုတ်ကဲ့ပါ။